အဲ့ဒါတလူလေးကွက်လှတယ်နော်အဲဒါလည်းအမှန်တမ်းပြောတာပါမှုသာဝါသာကျွလို့လာလည်းမဟုတ်ပါဘူးပြီးတော့တသက်လုံးကမျိုးကြီးစားထားခဲ့တဲ့အချိန်မှာဖုံးကွယ်ပြီးထားခဲ့ရလည်းမရှိသလိုကို့ကိုမြင်တဲ့အချိန်မှာကို့တွေ့တဲ့အချိန်မှာမေးတဲ့အချိန်မှာလည်းအဲ့သမီးကကြီးစားမရှိပါဘူးလူပညာဝယ်စိတ်ဝင်စားတာပါသမီးရဲ့ရင်မဲချက်ကအကယ်ဒမီပါဆိုပြီးတော့အဲ့လိုလေပြောခဲ့တယ်တမမပြောခဲ့ဘူးကွာတဲ့ပဲနေခဲ့တဲ့ခါကျတော့ပို့ပြီးခဲရိုက်စရာဖြစ်တယ်ပေါ့နော်အဲ့အချိန်တော့လည်းဟိုပရိသတ်ဆိုတာလည်းဟိုသူတို့ချက်တဲ့မိသားမင်းသမီးဆိုရင်အိမ်တော်မပြုစေချင်ကြီးစားမထားစေချင်တဲ့အချိန်မှာကို့ကအဲ့လိုကြီးပုတ်ပွင့်လေးနေခဲ့တာပါနေခဲ့တဲ့အချိန်ကျတော့အဲ့တော့လည်းလည်းပွင့်လင်းနေဆိုဟန်ဆောင်တာလာလို့မေးခဲ့နောက်ပိုင်းကျတော့အရန်ထိန်လိုက်တယ်ဒါပေမဲ့အဲ့လိုမျိုးအခြေအခြေရမှာမျိုးကအဲ့လိုမျိုးကိုအမြဲတမ်းပွင့်လင်းတယ်ကို့အမြင်လည်းလူတက်တာပဲမေးတယ်လေဟိုလှတဲ့ခါကျတော့ရီးစားမရှိဆိုတော့ဘုမယုံမှာမဟုတ်ဘူးနော်အဲ့ဆိုတဲ့ခါကျတော့အဲ့လိုမျိုးတစေးဆိုရင်ကို့ဆိုလို့ရှိရင်အရီးစားအကြောင်းပဲမေးနေပေါ့နော်အမှန်တမ်းပြောရင်ကိုလည်းအဲ့ဒါနဲ့ပတ်သက်ပြီးဆိုရင်တော့မကြိုက်ခဲ့ပါဘူးသို့ပေမဲ့လည်းဖြေခဲ့တာပါပဲဟုတ်ကဲအာဟိုကအဲ့မိကုန်းရင်တော့မေးဘူးတယ်ပွင့်လင်းတယ်ဆိုတာတကယ်ပွင့်လင်းတာလားဆောင်းပွင့်လင်းတာလားဆိုတော့လူတယောက်ကကြာကြာဟန်ဆောင်လို့မရပါဘူးเนาะဟန်ဆောင်လဲခဏပဲတဲ့မျိုးနဲ့အမြဲချစ်ခင်ပြီးတော့ဒီတွားနေတဲ့လူတွေဆိုလို့ရှိရင်တော့မျိုးချောင်းပူတိကြပါတယ်ဒါကပရိသတ်ကကြတော့ခုမှဒီလိုပုံစံမြင်ရတာရောညီတော်ကကြတော့ဟိုဘယ်လိုဖြစ်လဲညီတော်ကနေရတဲ့ပုံစံကကြတော့ကို့ပူများချစ်မလားဆိုတဲ့စိတ်ကလေးနဲ့ပေါ့အဲ့လိုနေတာလေအခုကတော့ကို့ရဲ့ရှီတိုင်းပေါ့เนาะချစ်တဲ့လူကတော့ချစ်မှာပဲမုန်းတဲ့လူကတော့မုန်းမှာပဲဆိုတော့ရှီတိုင်းလေးပဲနေချင်တယ်အသက်လက်ကြီးနေပြီးကျန်တဲ့ဘဝအစိပ်ပိုင်းနေမှာလို့ပေါ့ပေါ့ပါပါပဲနေချင်တော့ဟုတ်အဲ့ဒါတော့မဟုတ်အဲ့လိုမျိုးကတော့မျိုးအစတာနောက်တာတော့လွန်ကျူးအောင်လို့စတဲ့တဲ့တော့မပါဘူးအဲ့ဒါကြောင့် ethics ရှိမျိုးမှလေနော်ဒါပေမဲ့ဘယ်လိုခေါ်မလဲလူဆိုတာအမှန်တရားကိုတော့လက်ခံရတယ်တိလားအမှန်တရားကိုလက်မခံနိုင်ရင်တော့ကိုလိညာပြီးနေနေရဲ့လူဆိုလို့ရှင်တော့အမှန်တရားကိုလက်ခံနိုင်မှာမဟုတ်ဘူးလေနော်လက်ခံနိုင်မှာမဟုတ်ဆိုတဲ့ခါကျအဲ့လိုအခြေအနေမျိုးဆိုလို့ရှင်တော့ကိုပြောရင်စိတ်ဆိုးမှာပေါ့ဒါပေမဲ့မျိုးနဲ့ချစ်တဲ့အမရရဲ့ကိုဆုံးမရင်ကိုကနားထောင်တယ်လက်ခံတယ်အဲဘလို့ခေါ်မလဲကိုလည်းရင်ချေချေပဲပြန်ပြီးပြောတယ်အဲ့လိုပဲကိုညီမတွေဆိုလို့ရှိရင်ကိုပြောရင်နားထောင်တယ်လက်ခံတယ်သူတို့လည်းကိုရင်ချေပဲပြန်တုတ်ပြန်တယ်ပေါ့နော်ဒါတော့ကိုဘေးနားမှာရှိတဲ့ဟိုဆွေမျိုးရင်းချာမဟုတ်ဘူးပေါ့နော်တစိမ့်ပဲဒါပေမဲ့ဒီအခုဘဝမှာတွေ့ကြုံဆုံရတဲ့အချိန်မှာညီမတွေလို့အမတွေလို့ဖြစ်တဲ့ဟာတွေမှာအကုန်လုံးတော့အဲ့လိုပဲအကိုကြီးလည်းလို့ပဲသူတို့ကကိုပြောတယ်ဆိုရင်ကိုကနားထောင်တယ်လက်ခံတယ်ကိုကောင်းစေချင်လို့ချစ်လို့ပြောဆိုဆုံးမတဲ့ပုံမှာလက်ခံတယ်အဲ့တော့အမှန်တရားကိုလက်မခံနိုင်တဲ့လူဆိုတော့လည်းမတတ်နိုင်ဘူးပေါ့နော်သူကဆိုဖုံးဖိပြီးတော့နေရတဲ့လူတွေအတွက်ကတော့ဝင်လေးမှာဗောနော်ရေဟမ်ရှိမဖြစ်အလို့အဆောင်မှာကောင်းတဲ့စင်ချင်းမိနေရတဲ့ရှာတော့မှာတကယ်တရှိပြီအနေကမစိတ်ချတာဆိုယူနီဗာစီရတဲ့ချင်းပြီးတော့လိုက်ပါအချိန်တိုင်းမှာယုံကြည်သောယူနီဗာစီရတဲ့ချင်းတော့မှာတောင်းမှာUniverse tau ye dan Universe tau ye dan Tau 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 chi ma thu man thi Ta chat lao di ba ko su san chi Yue che mu dwe ma ma sin ne Twe ka ya tau shin a ma de ma ne Automatic machine ne thau lo tha de Tan sin ne yi ko tau da ne sin a be A mi pyo de mo di li chai de ta a le Universe tau me kwa nga gung da ne Smart water for smart life အနီနာမှာရှိတဲ့လူကအဲ့လိုလူမျိုးမရှိဘောလူတွေကိုစိတ်တမျိုးရှိတယ်သူတို့မှလည်းသူတို့ဘဝခက်ခဲပြဿနာရှိတယ်အဲ့တော့သူတို့စိတ်ပျော်တဲ့အချိန်ရှိတယ်သူတို့စိတ်မပျော်တဲ့အချိန်ရှိတယ်ဆိုတော့ဒီမှာကိုပြောလိုက်တဲ့အခိုက်အတန့်မှာသူတို့စိတ်မပျော်တဲ့အချိန်ဆိုလို့ရှင်တော့သူတို့ကတခြားအများကြီးပေါ့နော်တွေးကောင်းတွေးလိမ့်မယ်ဒါပေမဲ့သူတို့စိတ်ပျော်တဲ့အချိန်ဆိုတော့သူတို့ကောင်းသူတို့အတွက်ကောင်းမှုပြောရဲဆိုတော့သူတို့ကနားလည်းလက်ခံမယ်အဲ့တော့လူဆိုတော့ဟိုဟာလေးဘယ်လိုခေါ်မလဲကိုအမြဲတမ်းကောင်းမှုစူးစမ်းနေရတဲ့သူပြုပြင်ပြောင်းလဲနေတဲ့သူကတော့ဟိုဘယ်လိုခေါ်မလဲသူတို့အတွက်ပြောရဲဆိုတော့အချိန်တစ်ခုမှာတော့နားလည်သွားကြပါပါတယ်အဲ့တော့အဲ့လိုမျိုးကြီးတော့မျိုးကတော့ကိုယ့်ဟာကိုယ်လိုအရန်ထိန်ချုပ်ရတာလည်းမရှိသလိုကိုယ့်ပတ်ဝန်းကျင်မှာရှိတဲ့လူတွေကလည်းအဲ့လိုမျိုးအရန်ခက်ရခက်စိတ်ပြောရလက်ပေါက်ကတဲ့လူတွေမရှိဘူးဟုတ်တခါမှမချင်းချက်ဘူးဘောမှာမျိုးလမ်းမေးမှာလက်ပေးဆိုင်ထိုင်ရင်လည်းထိုင်တယ်ဝါသားတို့လိုစားကြတယ်စားတယ်အပြင်သွားရလည်းမျက်နှာပြောင်းနေပဲနေတယ်စင်းပေါ်မှာတော့ကိုကဒီကာရက်တာတယောက်ဆောင်ရမယ်ဆိုတော့အဲ့အတွက်အကောင်းဆုံးတယောက်ဆောင်နေစံနာတော့မျိုးကအရှင်းပြောရင်တော့ကိုကဒါကလူတိုင်းမှာကိုယ့်ရဲ့တမဝင်ကြောင့်လို့ရှိတယ်မျိုးကလည်းဒါအမှုပညာလုံးမှာတယောက်ဆောင်အတွက်ဖြစ်တဲ့အတွက်ပေါ့နော်အဲ့ဒါကိုလုပ်တယ်အဲ့ဒါယူမှဟိုစင်းပေါ်မှာရဲ့လည်းပြီးတော့အချင်းပြင်းငါဟဲ့မင်းသမီးဆိုပြီးမတောင်တူတက်ပြီးတော့အဲ့လိုမျိုးကေးပြီးတော့အဲ့လိုတော့မနေဘူးဘဝကိုပေါ့ပါရဲ့ဖြတ်တန်းတယ်ဒါကအရှင်းပြောရင်တော့ဟိုဂုံစရာကောင်းတာဟုတ်ပဲမဲ့ဂုံ dread တစ်ခုအနေနဲ့မောက်မာမယ့်ကိစ္စလည်းမဟုတ်ဘူးလေဟုတ်အဲ့ဒါတော့သူတို့ကိစ္စမျိုးလည်းမသိဘူးပေါ့နော်မသွားတဲ့မသွားလိုက်တာဆိုတာဘယ်လိုနေရာမျိုးလဲဆိုတော့တောင်နဲ့တောင်နဲ့ခံယူချက်မတူဆုံးမချက်မတူဘူးပေါ့ဆိုတော့အဲ့လိုမျိုးကတော့ဟိုဘယ်လိုဥပဒေနဲ့မလိုကင်းတဲ့နေရာတွေတော့
မတော်ပါဘူးကျွန်တော်အကုန်သွားပါတယ်စိတ်သာရှင်ဆိုဖရာဟောတဲ့ဘယ်လိုခေါ်မလဲအရာအားလုံးတရားသဘောနဲ့ပဲကြည်တယ်ဟိုမြစီမပရိပရာအလေလန်းလန်းစင်ပဲသွားတယ်အစွန်းရောက်အောင်မနေဘူးပြီးတော့ဖြစ်သမျှကိစ္စကိုအတိတ်ကံနဲ့သုံးသက်တယ်လက်ရှိပစ္စုပန်မှာကိုလုတ်ထားတဲ့ကံနဲ့ပြန်ပြီးတော့သုံးသက်တယ်အဲ့သုံးသက်တဲ့အပေါ်မှာလူတွေအပေါ်မှာလည်းကိုကျန်းစာတရားထားတယ်ဘယ်လိုခေါ်မလဲငါဆိုတဲ့အတ္တဆိုရင်ပဲထားလို့မရဘူးလူဆိုတော့ငါဆိုတဲ့အတ္တဆိုတော့ရှိရပါဘောနော်ကိုလည်းတရားသုံးစင်ပြီးထားလို့မဟုတ်တဲ့အခါကျတော့ဒါပေမဲ့လည်းသူများကိုလည်းဖြစ်တွေ့ပြရတယ်ကိုအတွက်ကိုလည်းကြည်ရတယ်ဘောနော်အဲ့လိုမျိုးညီညာချင်းတွေချလိုက်တဲ့အချိန်မှာကိုယ်စိတ်ကနေရထိုင်ရတာကိုယ်အဆင်ပြေပါတယ်ဟုတ်ပြောထားပြီးသားသူ့ပါသူစုပ်ချင်းစုပ်6ချင်း6မိမပဲယူ6ပဲယူယောက်ျားချင်းပဲယူယူချင်တာယူသူ့ရဲ့ဖြစ်တည်မှုမှာအမေတယောက်နေနဲ့ပန့်ဖို့မယ်ပေါ့နော်သိရမလားပြီးတော့အတန်ထဲမှာလည်းနံပါတ်1ဖြစ်ကမ A++ တွေဖြစ်ရမှာဆိုမရှိဘူးသူ့ lifestyle ကို तू ပြောတယ် तू enjoy ဖြစ်တယ်ဆိုရင်အမေတယောက်နေနဲ့သူ့ကိုပန့်ဖို့ပေးရမှာအားပြောရမယ်ဆိုတော့ကိုယ့်အတွက်ခွန်အားကိုပဲအဲ့လိုသားသမီးကြောင့်ခွန်အားဖြစ်တယ်မိဘကြောင့်ခွန်အားဖြစ်တယ်ဆိုတော့သူများတော့ဟုတ်ဟုတ်မပြောလို့မဟုတ်ကိုယ့်ရဲ့တရှင်ရည်တည်မှုပေါ်မှာကိုယ့်အတွက်ခွန်အားဖြစ်စေတာဆိုလို့ရှိရင်အရှင်ပြောတော့မြတ်စွာဘုရားရဲ့တရားတွေပဲရှိတယ်။အဲ့ဒါဘာလို့သေလဲကိုအဲ့ဒါပဲသေသွားလို့ရမှာပေါ့။အခုကလူဖြစ်တဲ့အတွက်အမေအတွက်သားအတွက်ဗညမအတွက်မိသားစုအတွက်အကောင်းဆုံးဘယ်လိုအင်အားဦးစီးတယောက်ဖြစ်အောင်ရည်တည်တယ်သူတို့ကိုကောင်းကောင်းမော်ထားနိုင်အောင်ကြိုးစားတယ်ကောင်းမျိုးပညာသင်ပေးနိုင်အောင်ကြိုးစားတယ်ပေါ့နော်။အဖုတ်ကနန်းသေသွားရင်လည်းသူတို့ပြောတွယ်နေမှာမဟုတ်ဘူး။အဲ့ဒီအတွက်ကိုလည်းကိုနောက်ဘဝအတွက်ပါမယ်တရားကိုပဲပို့ပြီးအားစိုက်တယ်။ဘာလို့လူဖြစ်တဲ့အချိန်မှာကိုရှိရဲ့ဟာမှာကိုတာဝန်ကိုကြည်အောင်လုပ်တယ်ဟုတ်ဘူးကောမတာဝန်မကျေတဲ့အမေသမီးမဖြစ်ချင်ဘူးပေါ့နော်ဆိုတော့တာဝန်ကျေအောင်လည်းလုပ်တယ်ဟိုတေသွားတဲ့တေရမယ့်အချိန်မှာလည်းကိုယ့်အတွက်ကိုပေါအောင်လို့လည်းတရားတော့ရှိသေးရဲ့လीနော်အဲ့လိုမဟုတ်ဘဲနဲ့တော့ဟိုသားအတွက်အတားပေါ့ဟိုသမီးဟိုအမေအတွက်ဘလို့သမီးမျိုးကိုသားအတွက်ဘလို့အမေမျိုးဖြစ်ရမယ်ဆိုတော့မရှိဘူးအဓိကတော့ကိုပဲရှုပြီးတော့ကိုဘလို့အကောင်းဆုံးရက်တည်မလဲပဲနေတာဘသူကြောင့်မှအထွေထွေလို့ခွန်အားမရှိဘူးဒါပေမဲ့စိတ်ညစ်စရာစိတ်ပြက်စရာအဲ့လိုတော့ကရောက်စရာကြီးကြုံတော့အဲ့လိုတရားနဲ့ပဲတရားနာထောင်တယ်ဟိုဘလို့ပေါ့တရားမှတ်တယ်အဲ့ပုံမှာပဲကိုအတွက်အကောင်းဆုံးစိတ်ကိုပြန်ပြီးစင်ကျင်စီရဟောအဲ့ဒါဒီလိုလေးကွက်လှတယ်နော်ဒါလည်းအမှန်တိုင်းပြောတာပါမှုသာဝါသာကျွလုံးတာလည်းမဟုတ်ပါဘူးပြီးတော့တက်တလုံးမှာမျိုးကြီးစားထားခဲ့တဲ့အချိန်မှာဖုံးကွယ်ပြီးထားခဲ့ရလည်းမရှိသလိုကို့ကိုမြင်တဲ့အချိန်မှာကို့တွေ့တဲ့အချိန်မှာမေးတဲ့အချိန်မှာလည်းအစ်မကြီးကကြီးစားမရှိပါဘူးလူပညာဝယ်စိတ်ဝင်စားတာပါအစ်မကြီးရေမဲချက်ကအကယ်ဒမီပါဆိုပြီးအဲ့လိုလေပြောခဲ့တယ်ဒါမှမပြောခဲ့ဘူးကွာတဲ့ပဲနေခဲ့တဲ့ခါကျတော့ပို့ပြီးခေရိုက်စရာဖြစ်တယ်ပေါ့နော်အဲ့ဒီအချိန်တော့လည်းဟိုပရိသတ်ဆိုတာကလည်းဟိုသူတို့ချက်တဲ့မိသားမင်းသမီးဆိုရင်အိမ်တော်မပြုစေခြင်းကြီးစားမထားစေခြင်းတဲ့အချိန်မှာကိုကအဲ့လိုကြီးပုတ်ပွင့်လေးနေခဲ့တာပါနေခဲ့တဲ့အချိန်ကျတော့အဲ့တော့လည်းလိုပဲပွင့်လင်းနေဆိုတာဟန်ဆောင်တာလားလို့မေးခဲ့နောက်ပိုင်းကျတော့အရန်ထိန်လိုက်တယ်ဒါပေမဲ့အဲ့လိုမျိုးအခြေအခြေရမှာမျိုးကအဲ့လိုမျိုးကိုအမြဲတမ်းပွင့်လင်းတယ်ကိုအမြင်နဲ့လူတွေထားပဲမေးတယ်လေဟိုလှတဲ့ခါကျတော့ရီးစားမရှိဆိုဘာမှယုံမှာမဟုတ်ဘူးနော်အဲ့လိုဆိုတဲ့ခါကျတော့အဲ့လိုမျိုးတစေးဆိုရင်ကိုဆိုလို့ရှိရင်အရီးစားအကြောင်းပဲမေးနေတယ်ပေါ့နော်အမှန်တိုင်းပြောရင်ကိုလည်းအဲ့ဒါနဲ့ပတ်သက်ပြီးဆိုရင်တော့မကြိုက်ခဲ့ပါဘူးသို့ပေမဲ့လည်းဖြေခဲ့တာပါပဲဟုတ်ဟုတ်လားလို့လူတွေကအကုန်လုံးကအကိုစီတမျိုးစီရှိကြတာတချို့ကျတော့သူတို့လောက်ကိုသူတို့မမြင်တာတိလားအဓိကလေကိုတော်တာကိုလည်းကိုချီချူတက်ဖို့လိုတယ်ကိုမားနေရလဲကိုကကိုပြင်ဆင်တက်ဖို့လိုတယ်ဥမာကွာဟိုအမားကြီးပဲတုံးတက်ပြီးတော့ငါဟာတုံးမကြတဲ့အမေငါဟာတုံးမကြတဲ့မင်းသမီးဆိုပြီးတော့ကိုကပဲ blame လုပ်နေလို့ရှိရင်လဲကိုကမြေကြီးတွေကထွက်မှာမဟုတ်ဘူးတဲ့မလားဒါမှမဟုတ်ပဲကိုလို့ပဲကိုအလှကုန်ကြီးမောက်နေတယ်အရန်ကောင်းတဲ့အမေအသိလှတဲ့မိမကြီးဆိုပြီးကိုအဲ့လိုမျိုးဂုံမောက်နေလဲအဆင်မပြေဘူးပေါ့နော်ကိုလှရဆိုလဲတီးရမယ်ကိုတော်ရဆိုလဲတီးရမယ်ကိုမားရဆိုရင်လည်းအဲ့အမားကိုစင်ချင်ရမယ်ပေါ့နော်အဲ့လိုလေးတော့တည်နေဖို့လိုတယ်အဲ့ဒါယူမှာချိုးနေပြီးမိမကကျမမလှပါဘူးလို့ကျမပြောရမှာလားအဲ့ဆိုလိန်နာပဲလေနော်နင်းထိုင်နေငါဘာတိလာဂျိုးမယ်ကိုလှတယ်လို့ပြောလိုက်တဲ့အချိန်မှာ motivation လည်းရတယ်အဲသူ့အသက်သူ့ရွယ်နဲ့လည်းဘယ်လိုလေးလှအောင်နေရမလဲဆိုတော့စိတ်ကိုလည်းကိုယ့်ဟာကိုပြင်ဆင်ခြင်းမိတယ်ပေါ့နော်ကိုကလှတယ်ပြောတယ်ဆိုတဲ့အချိန်မှာမန်နေလို့မမာနာတွေတော့မပါဘူး